အာနာသိမ့်ပြီးတစ်နှစ်ခွဲကျော်လာချိန်မှာချိန်ကစားတောက်ကုန်အလုံးနိဗ္ဗာန်ဈေးနှစ်ဆတက်လာလို့ပြည်သူတွေဟာအထွေထွေကြက်တဲမှုဒုက္ခကိုရင်ဆိုင်နေရပါပြီ။ချိန်ကစားတောက်ကုန်တွေဖြစ်တဲ့စန်စီစားနဲ့အသားငါဟင်းသီးဟင်းရွက်ဈေးတွေဟာတစ်လထက်တစ်လတရရိပ်တက်လာပြီးပတ်စံတစ်တောင်းနဲ့ဈေးတဲသွားရင်မိသားစုတစုအတွက်တစ်နေ့စာဝယ်လို့မရနိုင်တော့ဘူးလို့ရန်ကုန်မြို့ကပြည်သူတချို့ကပြောပြပါတယ်။လိုင်တရာမြို့နယ်မှာနေထိုင်ပြီးစက်ရုံတရုံမှာအလုံးလုံးနေတဲ့အသက်43နှစ်အရွယ်ကိုခိုင်ထွန်းကရန်ကုန်မှာဟင်းချက်စရာဝယ်ရတဲ့အခြေအနေဟာသမင်းတနက်ရှော့စားရတော့မယ့်အခြေအနေစိုက်နေပြီလို့အခုလိုပြောပြပါတယ်။ဆန်ရံတပြည်ဆိုရင်ဒီလိုအဖောက်ကိုရဖောက်ပါလို့ရှိတယ်။အခုလက်ရှိပေါ့ကြီးက2000ဝန်းကျင်။ဒီနေ့ပြည်သူတွေအကျန်း2300ဝန်းကျင်ရှိတယ်ခု900။ဒီစီးဆိုရင်ဒီပြည်ကလေးကဘာလို့တလားလောက်ဒီ900လောက်ပဲသွားပြီလား။အခုကျွန်တော်ကျွန်တော်ကန်စားလို့တပေါင်းပြတော့တာဝန်စီစံမို့စီစံစားဖို့ဒီစီစံတပိတ်တော့တော့တော့ကျွန်တော်တော့တက်ပါလား။အတန်းလောင်းတွေတော့အရင်ကဆိုရင်ကိုလူကဆက်စားမယ်ဆိုရင်တောင်ငူထောင်လာရဘူးပဲအခုအတန်းလောင်းတွေအနည်းဆုံးတစ်ထောင်နှစ်ထောင်လောက်ပဲအဲ့တော့မှမဟုတ်ဘူးဈေးတွေအောင်ဘူးရှောင်းဈေးရောက်တော့မရောက်ချင်အကြည့်ဘူးပြောချင်ကျွန်တော်ကသူ့ကိုချောင်းရတာမကြိုက်ဘူးဆိုတော့ဘယ်လိုလုပ်ရလဲဟိုတထောင်ဘလောက်ပြီပါဆိုသူလည်းမထည့်ရဘူးဆိုတော့ပြောတာပရိုရှင်းတွေလက်ရှိရဲ့ဒီဘူးညမနိုင်တဲ့စီဝိုင်းချင်းကြီးရတယ်လက်ရှိကုန်ပြည်နှုန်းချင်းကြီးရတယ်တော့တော်တော်ဘလို့ပေါ်တယ်ဈေးတဲ့ချက်တွေကိုရှင်းဆိုင်နေရတယ်ကိုယ်ကတော့ဆုံးစီကိုထမင်းတက်တက်ချော့စားအောင်လားဆိုတဲ့ဟာမျိုးတော့ပြန်ပြည့်တယ်အဲ့ပုံစံမျိုးငါ့ဘာတော့တော့မှာပါလားစားရုံနဲ့ရန်ကုန်မြို့မှာတကုံမြို့တင်မြို့နယ်တွေနဲ့လှိုင်းတရားရွှေပြည်သာစတဲ့မြို့နယ်တွေဟာဝင်းဝေးနေပါတဲ့အခြေခံလုံသမားတွေအများစုနေထိုင်ကြတာဖြစ်ပါတယ်အဲ့ဒီမြို့နယ်တွေကရက်ွက်ထဲကကုံစင်းကုံချောက်ဆိုင်လေးတွေမှာကြက်တော်အာလူခရမ်းကျင်သည်စတဲ့အခြေခံစားတောက်ကုံတွေကိုအရင်ကဆိုရင်200ဘူးလောက်ကစလို့ဝယ်ယူနိုင်ပါတယ်ခုတော့ကြက်တော်အာလူတပိတ်တာကို2,500 အထိဈေးတက်သွားလို့အနည်းဆုံး900ဘူးမှစဝယ်လို့ရတော့တယ်လို့သိရပါတယ်။ဒါအပြင်လဖိအေကော်ဖီဈေးတွေတက်သွားသလိုဓမေဆိုင်ကကျက်ဥကြုံနဲ့ထမင်းတပွဲကိုအရင်က900ဝန်းကျင်ကနေအခု1,000ကျော်ပေးစားနေရတယ်လို့တိုင်းတရာမြို့နယ်ကကိုခိုင်ထွန်းကဆက်ပြောပါတယ်။ဒီကိစ္စတလားတို့တော့ကတလားဘယ်တော့တလားတော့ပြန်ပါတော့ပုံမျိုးတစ်လုံးမှပြန်ပြတာဖြစ်နေတာ။ကိုဘီမေတနကိုနေရတာဆိုပေါ့။အဲ့တော့ copy ပြီးအချမ်းတော့ကျတော့ပြရပြီးတော့လေ copy ပြီးတော့ဒါလည်းပြီးပြီ။ဒါပြီးဆိုတော့ copy တက်တယ်။အဲ့တော့ copy တက်ခွဲတာကဒီနှမုံကလည်းတော့900ပြီးပြရတယ်။ဒီတော့ကသမီးတက်တဲ့အနေလုံးကျောက်ကျော်တဲ့သမီးတက်တဲ့က1,000ပြီးပြီ။ဒီမှာကျောက်ကျော်တဲ့သမီးက900လောက်ပြီးပြရတယ်။ဒါပေမဲ့ကတော့1,000ရဲ့အထက်မှာဟုတ်တယ်။စံကျော်ဖြစ်သတ်မှတ်ထားတဲ့ရွှေဘိုပေါ်စမ်းမွေးတဲ့အိတ်ကိုအာနာသိမ့်ပြီးစအချိန်မှာတဲ့အိတ်ကို6,000ကျော်ဈေးပေါက်ပါတယ်။ခုတော့ရွှေဘိုပေါ်စမ်းမွေးတဲ့အိတ်ကိုတသိန်းကျော်နဲ့ရောင်းနေရတယ်လို့ရန်ကုန်မြို့မှာစံရောင်းဝယ်ပို့ဆောင်ရေးလုပ်ငန်းလုပ်တဲ့ကိုမြတ်သူကပြောပါတယ်ဒီလိုဖြစ်ရတဲ့အဓိကအခက်အခဲကစပားရှားလာတာရဲ့ရန်ကုန်ကိုတင်ပို့ဖို့လမ်းပန်းဆက်သွယ်ရေးခက်ခဲလာတာတွေရဲ့အကြောင်းဖြစ်တယ်လို့သူကအခုလိုပြောပါတယ်အဓိကဖြစ်ဝင်ဆက်ဆဲတာဆိုတော့အရင်ကဆက်စပားကြီးကြီးလာတယ်ရှားဝယ်ကဆက်ဆဲတာလေဆက်ဆဲတာဆိုတော့ရန်ကုန်တင်ပို့တဲ့အချိန်မှာဈေးကအဲ့မှာပို့ပြီးတော့များသွားတယ်အခုများတယ်ပမာဏကအရင်ကလို့3,500တက်တဲ့ပမာဏမဟုတ်ပဲနဲ့3,000ဝယ်တက်သွားတယ်အခုရွှေဘူရန်ကုန်မှာရောင်းတဲ့ဈေးကတသိန်းကျော်တသိန်းနဲ့2,000 3,000 4,000 5,000ဒီလိုအစားရှိတိပြောင်းရတယ်တသိန်းကျော်ပါရင်ဗျာဒါအကျဉ်းများဖြစ်လို့ရသိန်းကျော်ပါကျွန်တော်တို့ဒီရွှေဘူဒိုင်ရိုက်ကနေပြီးရွှေရဲ့ဈေးကသူက9,000နဲ့9,000ရှိပါဒီနေ့ဆိုဒီနေ့ကျွန်တော်ဒိုင်ကိုလမ်းပေးတယ်ရွှေဈေးဘယ်လောက်လဲကျွန်တော်ပေးရ9,900ဖြစ်သွားတယ်9,900ကိုကျွန်တော်တို့ဒီမှာရန်ကုန်မှာစားဖို့မျိုးကိုကျွန်တော်ပြန်ဖြတ်ကျွန်တော်တို့တသိန်းကိုယ်တော်တသိန်းကျော်မှကျွန်တော်တို့အဖြစ်ပြမှာအရင်ကရွှေဘိုပေါ်စမ်းလိုစံကြောစားနေသူတွေဟာအခုခါမှာတစ်စိမ့်နှိမ့်တဲ့စံတွေကိုစားသုံးလာကြသလိုအခြေခံလူရန်းစားတွေကတော့အောက်စံလိုခေါ်တဲ့စံညမ်းမျိုးစားတွေကစံတွေကိုတော့အနိုင်နိုင်စားလာကြရတယ်လို့သူကဆက်ပြောပါတယ်ဒါပေမဲ့ ERV တိုင်းကထွက်တဲ့စံတွေကလည်းဈေးလိုက်တက်တဲ့အတွက်အခြေခံလူရန်းစားတွေပိုထိတယ်လို့ကိုမြတ်သူကပြောပါတယ်အဲ့သူတွေကအကြောင်းမဲ့ဈေးကဘာလို့ကြောင်သူ ERV တိုင်းပတ်သက်ကြတော့ဘာမှဟိုတက်ပွဲဆိုတာအဲ့လိုအရင်မရှိဘူးကြာကျွန်တော်တို့ဒီရွှေဘိုမှာစတိုင်းတိုင်းမှာဖြစ်လောက်တက်ပွဲ ERV တိုင်းမှာမရှိဘူးစပါးလည်းထွက်တယ်မထွက်ဘူးမထွက်တယ်အဲ့လိုသူကလည်းဝယ်လူဝန်တွေပြည်တာကိုဆယ်လေးတဲ့ရေးလို့ပြောချင်လူတွေကမြောင်းမြောက်မြောင်း ERV တိုင်းဆိုတဲ့ဆန်ကိုပြန်ပြီးဆင်းဝယ်တဲ့အချိန်မှာပြန်ပြီးဝယ်တဲ့အချိန်မှာသူ ERV တိုင်းကလည်းမဈေးကိုဆွဲတက်ပဲကြာဆွဲတက်ပဲတော့အဲ့မှာအခြေခံလမ်းသားလေးကအဲ့မှာထိတယ်ဒီရန်ကြောင့်ကျွန်တော်တို့ပြန်ချုပ်ပြောရမှာဆိုတော့ဒီဟာကိုကျွန်တော်ဒီစံတစ်ပါးအသေးလို့ကုန်စည်တာတို့ပါလို့ကိစ္စမထိန်းချုပ်နိုင်တဲ့
အချိန်ဖြစ်ပါအရင်တော့ဆိုတာဆိုစီးပွေးမီးတင်ပါတိုင်ပြီးတော့ဒီစားဒီဆန်ကိုဘလူးနေအောင်ချင်းဟိုအစိုးရအနေဒီကုန်တယ်ဒီပေါင်းပြီးတော့ဘလူးထိန်းချုပ်မယ်ဆိုပြီးတော့ပြန်လို့ကျွန်တော်တို့ဈေးပြန်ကြားနိုင်တဲ့အချိန်ဖြစ်တယ်အခုကအဲ့လိုမျိုးအစိုးရနဲ့ကုန်တယ်နဲ့ဈေးပြန်ကြောက်ဘူးမလုပ်ဘူးလေဆိုကြောင်းဆန်ဈေးကဒီထက်ကိုထပ်ပြီးတော့တက်ဖို့ရှိတယ်ဆန်ဈေးပြန်စောင်းစီဈေးပါတက်နေပြီးတော့သူယူနေကြစောင်းစီကုမ္ပဏီတချို့ဟာလည်းမကိုက်တော့လို့လုပ်ငန်းခဏရပ်ထားကြရတယ်လို့သိရကြောင်းသူကဆက်ပြောပါတယ်။ရွှေပြည်သာမြို့နယ်ကအထယ်ကျောက်ဆက်ယုံတစ်ခုမှာအလုံးလုံးနေတဲ့အသက်25နှစ်အရွယ်ကိုအာကာဟာအချိန်မိုဆင်းပြီးအချိန်မိုခြင်းမရတဲ့အပြင်အောက်ဆိုင်ကားနဲ့အိမ်ပြန်ရလို့အတော်ဒုက္ခများရကြောင်းပြောပြပါတယ်။ဒါအပြင်စားစရိတ်နေစရိတ်တွေကလည်းအရင်ထက်ဈေးနှစ်ဆကြီးမြင့်လာတယ်လို့သူကအခုလို့ဆိုပါတယ်။စားစရိတ်တော့ရရင်အားဆိုရင်2000ကုဆိုရင်9000ပုံအားလည်းအဆောင်ကားကြတော့အဆောင်သေးလေမြင့်တယ်မိသားကလည်းတက်တက်ပြေးရတယ်ကိုရီဆင်းရတဲ့နေဆိုရင်ကိုရီမြက်ကိုရီချင်းမရဘူးခေဒီကားလည်းမပြေးဘူးခေဒီကားမပြေးတဲ့ပြေဘူးကိုစိတ်နဲ့ကိုသွားတယ်သွားတယ်ဝိုင်ပြားကလည်းမရှိဘူးမရှိတော့အောက်ဆိုင်ကားစီးရတယ်အောက်ဆိုင်ကားစီးတော့ဝိုင်ပြားနေရာက300ဆိုရင်အောက်ဆိုင်ကား900လောက်ပြေးရတယ်စစ်တပ်ကအာဏာသိမ်းယူပြီးနောက်မှာနိုင်ငံတကာအကူအညီရရှိမှုဂျင်းနီမြုပ်နှံမှုနဲ့ပို့ကုန်ကြဆင်းမှုတွေကြောင့်နိုင်ငံငွေရရှိမှုကြဆင်းလာကဒေါ်လာလိုအပ်ချက်မြင့်မားသလိုဒေါ်လာဈေးလည်းဆက်တက်နေပါတယ်။အာဏာမသိမ်းခင်ကဒေါ်လာကိုမြန်မာငွေ1300ကျပ်ကျော်ကနေတစ်နှစ်ခွဲအတွင်း3000ဝန်းကျင်အထိပြင်ပဈေးကွက်မှာဈေးပေါက်နေသလိုဆက်သုံးစီစားသုံးစီနဲ့ဆေးဝါးအထွေထွေသွင်းကုန်အလုံးနီးပါးဟာဈေးတက်လာတာဖြစ်ပါတယ်။စစ်ကောင်စီလက်အောက်ခံဗဟုဘဏ်ကစကုလာဇန်ပိုင်းမှာအမေရိကန်ဒေါ်လာကို2100ကျပ်နှုန်းပြောင်းလဲလိုက်ပြီးနောက်မှာပြည်ရင်းဆက်သုံးစီဈေးကွက်မှာဒီဇယ်နဲ့ဓာတ်ဆီဈေးတွေတဟုန်ထိုးတက်သွားကစီဆိုင်တချို့ပိတ်ထားရတဲ့အထိဖြစ်လာပါတယ်။အာဏာသိမ်းစစ်ကောင်းဆောင်မင်းအောင်လှိုင်ကတော့စီးပွားရေးအရှိန်ဟုန်မြင့်အောင်ဆောင်ရွက်နေတယ်လို့အကြိမ်ကြိမ်ပြောဆိုနေခဲ့တယ်လို့ပြီးခဲ့တဲ့ရက်ပိုင်းကလည်းထပ်မံပြောသွားပါတယ်။ဒါပေမဲ့လက်တွေ့မှာတော့ပြည်သူတွေဟာမီးမရရှင်မရစားသုံးစီတန်းစီနေရတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရပြီးစားဝတ်နေရေးအခြေအနေဟာတနေ့ထက်တနေ့ပုံမဆိုးဝါးလာနေပါ रे ခင်ဗျာ